Manchester United လာမယ့်ပွဲစဉ်ကိုဒီမှာအတူတူတုံးသက်ချကြရအောင် Fulham နဲ့ပွဲကဘာကြောင့် Gareth အတွက်လုံးဝကိုမတူညီတဲ့စံတက်မှုတစ်ခုဖြစ်နေမလဲဆိုတာကိုပေါ့ Arsenal ကိုနိုင်တယ် Man City ကိုနိုင်တယ်ဆိုတော့ယုံကြည်မှုကတော့ကောင်းရင်ထုံနေပြီပေါ့အရှင်ကတော့တော်တော်လေးကောင်းနေပြီ ဒါပေမဲ့လေ Fulham နဲ့ပွဲကဘာလို့လုံးဝကိုမတူတဲ့စံတက်မှုတစ်ခုဖြစ်နေရတာလဲအဲ့ဒါကပဲ manager အသစ် Michael Carrick အတွက်တကယ်ကိုခေါင်းခွေစရာဖြစ်နေတာချလာမှာပါကဲဘာကြောင့်လဲဆိုတာတစ်ချက်ချင်းကြည့်လိုက်ကြအောင် ပထမဆုံးကတော့ပြိုင်ဘက်ကိုနားလည်ဖို့လိုတယ် Fulham ကပြောရင်မျက်နှာနှစ်ခုနဲ့အသင်းပြ သူတို့က Craven Cottage မှာဆိုရင်ချင်းတဲ့တွေလိုပဲတော်တော်ကရမ်းတယ်ဒါပေမဲ့အိမ်ဝင်းကထွက်တာနဲ့သူတို့ခြေစွမ်းကတော်တော်လေးပျော့သွားရောအနိုင်ယူရပို့လွယ်သွားတယ် ဒီမှာကြည့်လိုက်ဂိမ်းကနေရတက်တယ်ပဲအင်္ဂွင်းမှာဆိုရမှတ်23မှတ်ထိရထားတာအဝေးခွင်းကျတော့17မှတ်ပဲတော့ဝက်ကြောင်နောက်ကွာနေတာဂိုးသွင်းခိုးပေးကိုကြည့်ရင်တော့အင်္ဂွင်းမှာအပေါင်းဖိနေပြီးအဝေးခွင်းမှာအနှုတ်ပြနေတာတွေ့ရလိမ့်မယ်ကွာခြားချက်ကတော်တော်တိကြတယ် အဲ့တော့ Gareth တဲ့စင်ခေါ်မှုအသစ်ကဒီနေရာမှာဆောက်လာတာပဲ Arsenal နဲ့ City ကိုနိုင်ခဲ့တော့ကပုံစံကိုပြန်မြင်ရအောင်ကြည့်တုံးကဘောလုံးကင်ပြီးခံစစ်လိုင်းကိုမြင့်ကစားတဲ့အသင်းတွေအဲ့တော့ United အတွက်တန်ပြန်တိုက်စစ်ဆန်ဖို့နေရာတွေအများကြီးရတယ် Fulham ကတော့အဲ့ဒီပြောင်းပြန်ကိုလုံးမှာ သူတို့က low block လို့ခေါ်တဲ့မြေပြူအားကို3လဖုံများတယ်ဆိုတော့ကကိုဂိုးရှိမှာခံစစ်ကိုအထက်ထက်နဲ့ပိတ်ဆို့ထားမှာကဲငါတို့ကိုဖော်ထွက်ကြည့်စမ်းဆိုပြီးစိန်ခေါ်မဲ့တံပေါ်ပဲ အဲ့ဒီမှာပဲပြဿနာတက်ကပေါ်လာတာ United ကအရင်လိုတန်ပြန်တိုက်စစ်စင်ယုံနဲ့မရတော့ဘူးသူတို့ကိုယ်တိုင်ကဇက်လိုက်ဖြစ်လာပြီးဒီပိတ်ဆို့ထားတဲ့ခံစစ်တန်တိုင်းကြီးကိုဘလို့ဖြိုးမလဲဆိုတဲ့အဖြေကိုရှာရတော့မှာ ဟုတ်ပြီဒီလိုဒီပေါက်စာကိုဖြည့်ရှင်းဖို့ဘလို့လူစားရင်မျိုးနဲ့ပွဲထွက်လာတဲ့လေ ဒီမှာအကြံပြုထားတဲ့လူစားရင်တစ်ခုကိုကြည့်ကြည့်အောင်ကိုသမားကဆက်လို့တိုက်စစ်အစုံကစားသမားတိုင်းကိုရွေးချယ်ထားတာက Fulham ရဲ့ခန်းစစ်ပိတ်ဆို့ကစားမဲ့ပုံစံကိုဖြည့်ရှင်းဖို့တည်တံ့စဉ်းစားထားတာပါ ဒီလူစာရင်းရဲ့နောက်ွယ်မှာအဓိကတော့ချက်နှစ်ခုရှိတယ် ပရမတ်ကူကကာနာချိုနဲ့အန်တိုနီကိုဘာလို့တုံးတာလဲသူတို့ကတိုက်စစ်စင်ယုံတင်မဟုတ်ဘူးခန်းစစ်ကိုပြန်လိုက်ကူတဲ့နေရာမှာအရန်အရေးကြီးတယ်ဖူလန်ရဲ့အဓိကတဲ့ဇလန်ချောင်းဖြစ်ပဲတောင်ပန်းတွေကိုထိုင်းချုပ်ဖို့သူတို့ရဲ့အလုံးလုံးနိုင်စွမ်းကမရှိမဖြစ်ပဲ ဒုတိယချက်ကဟွေလုံးမှာခံစစ်တွေပိတ်ထားတဲ့အခါနေရာလောက်ကတိတ်မရှိဘူးလေအဲ့ဒီခါမှာ goal area ထဲမှာခိုတီလက်ရောက်ရှင်ကစားနိုင်ပြီးဖြတ်တင်ဘော်တွေကို goal ဖြစ်ပြောင်းလဲပေးနိုင်မယ်သူ့လိုတိုက်စစ်မှုမျိုးကအထီးကလက်နက်ချလာတော့ ဒါတွေအားလုံးကကျွန်တော်တို့ကိုဒီပွဲရဲ့အထီးကအချက်အချာဖြစ်တဲ့နောက်ဆုံးမေးခွန်းစီကိုပြန်ခေါ်သွားပါပြီ ပရိသတ်များစုကတော့ Arsenal နဲ့ City ကိုနိုင်ထားတာပဲဒါကတော့လွယ်လွယ်လေးတွမပေးလို့တွေးမိနိုင်တယ်ဒါပေမဲ့အဲ့ဒီတွေးကအယံအန်းနေများတယ် ဘာလို့လဲဆိုတော့ဒီပွဲကအရှံရဟုံးကိုစမ်းတက်နေတာမဟုတ်ဘူးကစားပေါ်အသစ်တစ်ခုနဲ့လိုက်လျောညီထွေဖြစ်အောင်ကစားနိုင်မလားဆိုတဲ့နီးပြဟာပိုင်းကိုစမ်းတက်နေတာဟုတ်တယ်အတင်းကြီးတွေကိုအနိုင်ဖြစ်ပြီဒါပေမဲ့အခုကစားမဲ့ပုံစံကလုံးဝကိုမတူတော့ဘူး ဒီတော့နောက်ဆုံးမေးခွန်းကအသင်းကြီးတွေကိုအလဲထိုးနိုင်ကြောင်းတက်တယ်ပြပေးတဲ့နောက်မှာ Michael Carrick တယောက်ဒီလိုလုံးဝမတူညီတဲ့စံတက်မှုအသစ်ကိုရောကြော့ဖြတ်နိုင်ပါမလား